မင်္ဂလာပါရှင်ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့တပ်မ66ကစစ်သားတွေနဲ့နှစ်ရက်ဆက်တိုက်ပွဲဖြစ်ပြီးစစ်ကောင်စီဘက်ကတိုက်ဆုံမှုရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ပဲခူးတိုင်းအနောက်ခြမ်းအုပ်ဖို့မြို့နယ်မှာစစ်ကောင်စီစစ်ကြောင်းနဲ့နှစ်ရက်ဆက်တိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်တိုက်ဆုံမှုတွေရှိခဲ့တယ်လို့ဒါယာရီခန်တရင်3831တပ်ခွဲကဟီရိုပြောက်ကြားတပ်ခွဲတာဝန်ခံကပြောပါတယ်အုပ်ဖို့မျိုးရှိပဲကျင်းဝဲချောင်းရွာအနီးမှာရှိတဲ့တပ်မ66ကစစ်သားအင်အား60လောက်ပါစစ်ကြောင်းနဲ့ AB26 ရဲ့နေ့လေပိုင်းနဲ့28ရက်မနေ့ပိုင်းမှာတိုက်ခိုက်ခဲ့ကြတာလို့ဆိုပါရယ်စစ်ကြောင်းဆုတ်ခွာသွားပြီဆိုလို့သူတို့နေခဲ့တဲ့အိမ်ထဲကိုဝင်ကြည့်ပြီးပြန်အဆုံမှာစစ်သားတွေကဂိုက်တရားအကွာလောက်ကနေဝိုင်းပစ်တယ်ကျွန်တော်တို့လည်းခန့်ပစ်ပြင်းနဲ့ဆုတ်လာခဲ့ရတာပြန်လည်ပစ်ခတ်တာ15မိနစ်လောက်ကြာမယ်လို့ဟီရိုပြောက်ကြားတပ်ဖွဲ့တာဝန်ခံဘိုးမိုးကျိုးကပြောပါရယ်AB26 ရဲ့တိုက်ခိုက်မှုမှာစစ်ကောင်စီဘက်ကအထိနာခဲ့ပြီးနှစ်ရက်ဆက်တိုက်ခိုက်ခံရပြီးနောက်မှာတော့စစ်ကောင်စီဘက်က15ဦးသေဆုံးက9ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါရယ်စစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုတွေနဲ့ပတ်သက်ပြီးသတင်းဌာနကတိကျအတည်ပြုနိုင်ခြင်းမရှိသေးပေဟီရိုပြောက်ကြားတပ်ဖွဲ့ကပေးပို့တဲ့ဗီဒီယိုဖိုင်မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်တွေပုံအောင်နေတဲ့တင်းဝင်းချောင်းရွာအနီးကနေမှာတွေးခွက်တချို့ကိုတွေ့ခဲ့ရပါတယ်လက်ရှိမှာတော့ဒီအဲ့ဒီစစ်ကြောင်းဟာတင်းဝဲချောင်းရွာအနီးမှာရှိတယ်လို့ကျိုးပင်ကောင်းတဲ့အုပ်ဖို့ဘက်ကလည်းစင်ရထက်ဖြစ်ထားတယ်လို့ဆိုပါရယ်ပြီးခဲ့တဲ့မတ်လ23ရက်မနက်09:00ခွဲလောက်ကလည်းတင်းဝဲချောင်းရွာဖုန်ကြီးကျောင်းမှာတက်ဆွဲနေတဲ့စစ်သားတွေကိုဟီရိုပြောက်ကြားတပ်ဖွဲ့နဲ့ MNOPDF တို့ကပူးပေါင်းကတိုက်ခိုက်ခဲ့ကြောင်းသိရပါရယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့လှိုင်မြို့နယ်ရဲစခန်းအနီးမှာဘုံတွေးရှိ၍စစ်တပ်ကလမ်းပိတ်၍ဖောက်ခွဲတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းလှိုင်မြို့နယ်ရဲစခန်းအနီးမှာမပေါက်ွဲသေးသောဘုံတွေးရှိ၍စစ်တပ်ကလမ်းပိတ်ဖောက်ခွဲလိုက်ကြောင်းဒေသနေပြည်သူများကပြောဆိုပါရယ်ယနေ့မနက်အစောပိုင်းမှာလှိုင်မြို့နယ်ရဲစခန်းရှိရန်ကုန်အင်းစိန်ကလမ်းဘေးမှာမပေါက်ွဲသေးတဲ့ဘုံတွေးရှိရကြောင်းရင်းနောက်စစ်ကောင်စီကလာရောက်ပြီးလမ်းကိုပိတ်ချကာမပေါက်ွဲသေးတဲ့ဘုံကိုယနေ့မနက်8:09မှာဖောက်ခွဲလိုက်ကြောင်းသိရှိရပါရယ်ဒီမနက် 8:06 မှာဘုံပေါက်တဲ့အတော်ကိုအတန်ကျဲတာရန်ကုန်အင်းစိန်လမ်းမကိုပိတ်ပြီးဘုံခွဲတယ်လို့ပြောတယ်မပေါက်ခွဲသေးတဲ့ဘုံလှိုင်မျိုးမှရဲစခန်းနာမှာတွေ့လို့ဖောက်ခွဲတယ်ပြောတယ်အိမ်တွေပါတုံသွားတယ်ဟုဒေသနေပြည်သူတို့ကရှင်းပြပါတယ်ဘုံတွေ့ရှိပြီးနောက်စစ်တပ်နဲ့ရဲများကပိတ်ဆို့စစ်ဆေးမှုများလုပ်ဆောင်ခဲ့ပြီးရဲစခန်းအနီးမှာလက်နက်ကင်ရဲတို့အစင်သင့်လုံခြုံရေးယူဆောင်ဆိုင်လျက်ရှိကြောင်းဒေသနေပြည်သူများရဲ့အပြောအယသိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့အန်ကတောဟင်းတောင်ဗျူဟာကုန်းကိုအေအေတိုက်ခိုက်နေ90ရာခိုင်နှုန်းဗျူဟာကုန်းကိုရရှိပြီဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်နယ်ကအနောက်ပိုင်းတိုင်းစစ်ဌာနချုပ်တရှိရာအန်မြို့အနီးတောဟင်းတောင်ဗျူဟာကုန်းကိုရခိုင်တပ်တော်အေအေကသိမ်းပိုက်လိုက်ပြီးရာနဲ့ချီသည့်စစ်ကောင်စီတပ်သားများကစင်ကရားထွက်ပြေးနေတယ်လို့ဒေသခံတွေထံကသိရပါဗျ။အချက်ချာကြတဲ့အဆိုပါဗျူဟာကုန်းကို90ရာခိုင်နှုန်းလောက်သိမ်းပိုက်ထိန်းချုပ်ထားနိုင်ပြီဖြစ်ကစစ်ကောင်စီရဲ့လက်နက်ကြီးနဲ့လေးချောင်းတိုက်ခိုက်မှုတွေရှိလို့ရာနှုန်းပြေထိန်းချုပ်ဖို့လိုအပ်နေသေးတာဖြစ်တယ်လို့ AA ရဲ့စီရေးသတင်းရှင်းမြစ်ကပြောပါရယ်။ပြီးခဲ့တဲ့မလ22ရက်နေ့ကစ၍အဆိုပါဗျူဟာကုန်းကိုအရခတက်တော် AA ကထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ပြီးဒီကနေ့ AB လ28ရက်နေ့မှာစခန်းကိုအပြီးသက်ထိန်းချုပ်သိမ်းပိုက်ဖို့ AA ကရည်ရွယ်ထားတယ်လို့သိရပါရယ်။တောဟင်းတောင်ဗျူဟာကုန်းတိုက်ပွဲဟာသိမ်းပိုက်မှုနဲ့ပတ်သက်ပြီး AA ဘက်ကတော့တရားဝင်သတင်းထုတ်ပြန်တာမရှိသေးကြောင်းသိရပါရယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြန်မာဒီမိုကရေစီရေးကိုအားပေးဖို့အမေရိကန်ပြည်ထောင်စုပြတ်ထန်ထားတဲ့ဘာမာအန်ဥပဒေဟာမြန်မာနိုင်ငံကိုဖျက်ဆီးဖို့ဖြစ်တယ်လို့စစ်ကောင်စီကဆွဆွဲလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မြန်မာဒီမိုကရေစီရေးကိုအားပေးဖို့အမေရိကန်ပြည်ထောင်စုကပြတ်ထန်ထားတဲ့ဘာမာအန်ဥပဒေဟာမြန်မာနိုင်ငံကိုဖျက်ဆီးဖို့ဖြစ်တယ်လို့စစ်ကောင်စီကဆွဆွဲလိုက်ပါတယ်။ပြည်တွင်းသတင်းဌာနတခုနဲ့တီးတန့်တွစ်ဆုံမေးမြန်းခန်းတခုမှစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်စောမင်းထွန်းကအခုလိုပြောဆိုလိုက်တာဖြစ်ပါတယ်။ဘာမာအန်အရာမြန်မာနိုင်ငံကိုပိုက်ဆံပေးပြီးဖျက်ဖို့ပေါ်ပြအမေရိကန်ဒေါ်လာ120သန်းကူညီထောက်ပံ့နေ။ကူညီထောက်ပံ့တဲ့နေရာမှာလည်းထိုင်းနိုင်ငံဘက်ကနေတဆင့်အိန္ဒိယနိုင်ငံဘက်ကနေတဆင့်ကူညီထောက်ပံ့မယ်ဆိုတဲ့ဟာလည်းတွေ့ပြီးဖြစ်ပါတယ်ဟု၎င်းကပြောပါတယ်။အမေရိကန်နိုင်ငံသားရဲ့အတိုင်ပင်ခံဒီရက်ဂျော်လန်နဲ့ K3C တိုင်းရင်းသား၄ဘွဲ့တွေ့ဆုံခဲ့ပြီး K3C နဲ့ပြည်သူ့ကာကွယ်ရေးလက်နက်ကိုင် PDF ရဲ့ဂျာကာလာအမျိုးသားညီညွတ်ရေးဆိုရာ NUG ဖွဲ့တွေပူးပေါင်းနိုင်ဖို့လုပ်ခဲ့တယ်လို့လည်းဗိုလ်ချုပ်စောမင်းထွန်းကဆွဆွဲပြောကြားခဲ့ပါတယ်။ K3C ဆိုတာကတော့စစ်တပ်ကိုတိုက်ခိုက်နေတဲ့ကချင်လူမျိုးရေးတပ်မတော် KIA ၊ကရင်အမျိုးသားစီရင် KNU ၊ကရင်ပြည်အမျိုးသားတိုးတက်ရေးပါတီ KNPP နဲ့ချင်းမျိုးသားတပ်ဦး CNF တို့ဖြစ်ပါတယ်။ဒီလေးဘွဲ့နဲ့ပြီးခဲ့တဲ့မလ28ရက်ကတွေ့ဆုံဆွေးနွေးခဲ့ကြောင်းအမေရိကန်နိုင်ငံသား၏အတိုင်ပင်ခံကသူ့ရဲ့ H လူမှုကွန်ရက်မှာထုတ်ပြန်ခဲ့ပါတယ်မြန်မာနိုင်ငံမှာ Federal Democracy စနစ်ဖော်ဆောင်ရေးအတွက်ရွရွချုံချုံစူးစမ်းဆောင်ရွက်နေကြတဲ့ K3C အဖွဲ့နဲ့တွေ့ဆုံခဲ့တယ်လို့အတိုင်ပင်ခံကရေးသားဖော်ပြခဲ့တာဖြစ်ပါတယ်ထိုင်းမြန်မာနယ်စပ်မြဝတီမြို့ကို KNLAPD ရဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ကိစ္စမှာလည်းကမ္ဘာတဝန်းပရိပက္ခတွေအဆုံးသတ်ရေးအမေရိကန်အခြေစိုက်အမေရိကန်ပြည်ထောင်စုငြိမ်းချမ်းရေးအင်စတီကျုတ်
USIB နောက်ကွယ်ကပါဝင်ခဲ့တယ်လို့ဒီမေးမြန်းခန်းမှာပဲဆွဆွဲပြောဆိုထားပါတယ်တိုင်းဒါလက်နက်ကိုင်အဖွဲ့တွေကလက်နက်ကိုင်ဆွဲပြီးတပုံထနေတဲ့အဖွဲ့တွေဖြစ်တယ်လို့ပြည်တွင်းသတင်းဌာနတစ်ခုနဲ့မေးမြန်းခန်းမှာဗိုလ်ချုပ်ဇော်မင်းထွန်းကရည်ညွှန်းပြောဆိုခဲ့ပါတယ်အမေရိကန်မှာပြဋ္ဌာန်းခဲ့တဲ့ဘာမန်အဲဥပဒေအစ2024ခုနှစ်အတွင်းမြန်မာနိုင်ငံလူမှုစီးပွားဘဝဖွံ့ဖြိုးရေးအတွက်အမေရိကန်အစိုးရကဒေါ်လာ120တန်ပေးဖို့ရှားထားတာတွေမှာလူသားချင်းစာနာတဲ့အကူအညီတွေစစ်ပွဲပြည်ပခန့်တွေကြောင့်ဘေးဒုက္ခရောက်နေသူတွေမြန်မာနိုင်ငံကတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပြည်သူ့ကာကွယ်ရေးပြည်ရဲတပ်တွေနဲ့ဒီမိုကရေစီရေးလှုပ်ရှားတဲ့အဖွဲ့တွေကိုကျွမ်းကျင်မှုပိုင်းနဲ့လက်နက်မဟုတ်တဲ့အကူအညီများပေးသွားမှာဖြစ်တယ်လို့သိရပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရွှေဘုံမြို့ရှိစကတာရှင်နဲ့ကြောင်မြောင်မြို့ခမရဆက်နှစ်တရင်တို့ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်မှုစစ်သား3ဦးသေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းရွှေဘုံမြို့နယ်ရှိစကတာရှင်နဲ့ခမရဆက်နှစ်တရင်တို့ကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်သား3ဦးသေဆုံးခဲ့ကြောင်းမတထောင်တကောင်ဝတပင်းအဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါရယ်။ဧပြီလ25ရက်ညနေ 9:00 မိနစ်30အချိန်ခန့်ကရွှေဘုံမြို့နယ်ရှိအကျန်းဘက်စစ်ကောင်စီရဲ့စခါတာရှစ်တရင်ကိုဒရုန်းဖြင့်ဘုံသီး၅လုံးကျဲချတိုက်ခိုက်ခဲ့ရာပြစ်မှတ်နေရာကိုထိမှန်ပေါက်ကွဲခဲ့ပြီးအကျန်းဘက်စစ်သား2ဦးသေဆုံးကအများပြားဒဏ်ရာရရှိကြောင်းအလားတူကြောင်မြောင်မြို့ခမရစနစ်အထိုင်တရင်ကိုဒရုန်းဖြင့်ဘုံသီး၄လုံးကျဲချတိုက်ခိုက်ခဲ့ရာအကျန်းဘက်စစ်သား2ဦးသေဆုံးပြီးအများပြားဒဏ်ရာရရှိခဲ့ကြောင်းသိရပါသည်စကတာရှစ်ဆိုတာကရွှေဘုံမြို့ရဲ့အကြီးဆုံးတပ်ဖြစ်ပါတယ်ပြီးတော့ခမရစနစ်ဆိုတာကလည်းချောင်မြောင်မြို့ရဲ့အကြီးဆုံးတပ်ပါအခုချတဲ့နေရာနှစ်နေရာကဘဲဒရုန်းသမားမတစ်ချိန်မှဘုံသီးမချသေးတဲ့နေရာဖြစ်ပါတယ်ဟုမတထောင်တကောင်ပါတပင်းအဖွဲ့မှတာဝန်ရှိသူတဦးကပြောကြားပါတယ်အဆိုပါတိုက်ခိုက်မှုကိုရွှေဘုံခရိုင်ပကပဒရုန်းတပ်ဖွဲ့မတထောင်တကောင်ပါတပင်းအဖွဲ့ရှာထူရောနေပညာတပ်ဖွဲ့တင်းစစ် Drop for Justice နဲ့ဝင်ပလေဖွဲ့ရေဦးကြောင်းလက်သေးဖွဲ့ဝက်လက်တကူးရှင်ဖွဲ့ဝက်လက်ကိုးတောင်ကြဖွဲ့ဝက်လက်နေစည်းမချဖို့ပြန်လာဝက်လက်နဲ့ရွှေဘိုခရံအမှတ်9တပ်ရင်းတို့ပူးပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးအကျန်းဖက်စစ်သားများဘက်မှလက်နက်ကြီးလက်နက်ငယ်များဖြင့်ရန်တမ်းပစ်ခတ်ခဲ့တော်လဲပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထူးကိမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါသည်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရန်ကုန်တိုင်းလိုင်မျိုးနယ်ရဲစခန်းဒီမှာမပေါက်ခွဲသေးတဲ့ဘုံတွေ့ရှိ၍စစ်တပ်ကလမ်းပိတ်ဖောက်ခွဲလိုက်ကြောင်းဒေသနေပြည်သူများရဲ့ပြောကြားချက်ဒေသနေပြည်သူများရဲ့ပြောကြားချက်အရသိရပါဗယ်ယနေ့မနေ့အစောပိုင်းမှာလှိုင်မြို့နယ်ရဲစခန်းရှိရန်ကုန်အင်းစိန်ကားလမ်းမဘေးမှာမပေါက်ကွဲသေးတဲ့ဘုံတွေ့ရှိခဲ့ရကြောင်းရင်းနောက်စစ်တပ်ကလာရောက်ပြီးလမ်းကိုပိတ်ချကမပေါက်ကွဲသေးတဲ့ဘုံကိုယနေ့မနေ့8:09မိနစ်အချိန်မှာဖောက်ခွဲလိုက်ကြောင်းသိရှိရပါတယ်ဒီမနေ့8:06မိနစ်မှာဘုံပေါက်တာအတော်ကိုအတန်ကျဲတဲ့ရန်ကုန်အင်းစိန်လမ်းမကိုပိတ်ပြီးဘုံခွဲတယ်လို့ပြောတယ်မပေါက်ကွဲသေးတဲ့ဘုံလှိုင်မြို့မှာရဲစခန်းနာမှာတွေ့လို့ဖောက်ခွဲတယ်ပြောပါတယ်အိမ်နေပါတုံသွားတယ်ဟုဒေသနေပြည်သူတို့ကပြောကြားပါတယ်ဘုံတွေ့ရှိပြီးတဲ့နောက်စစ်တပ်နဲ့ရဲများကပိတ်ဆို့စစ်ဆေးမှုများလှုံ့ဆောင်ခဲ့ကြောင်းရဲစခန်းအနီးမှာလက်နက်ကိုင်တချို့အဆင်သင့်လုံခြုံရေးယူစောင့်ဆိုင်းလျက်ရှိကြောင်းဒေသနေပြည်သူများရဲ့ပြောဆိုချက်အရသိရပါသည်